Hello everyone, welcome to Top One English School. အားလုံးပဲမင်္ဂလာပါ Top One ကနေတူလိုက်ပါတယ်။ဆိုတော့ဒီနေ့မှာ Cherry ကexercise ပေါ့နော် lesson 1အနေနဲ့ grammar ပါပေါ့နော်သင်ရမှာ။ဆိုတော့ grammar lesson 1မှာချိန်ကနည်းနည်းလေးပဲရှင်းပြပေးပါ။မားဒီနေ့ပထမဆုံးနေ့ဆိုတော့အနည်းချင်းလောက်ပဲရှင်းပြပေးပါမယ်။ဆိုတော့အချိန်ဆုံးအခြေခံနဲ့ Cherry သိထားမှာ English ပေါ့ English ကိုလေ့လာပြီးဆိုရင်သူ့ရဲ့ alphabets တွေပေါ့။ alphabets ကငယ်ငယ်လေးစသဖြင့် English နဲ့ပတ်သက် ABC ကငယ်ငယ်လေးကသင်ခဲ့ရပေါ့။ဒီ Cherry တေချာအတန်ထွေလေးမှားနေရနေပြီပေါ့နော်သူ့ရဲ့အသုံးချဘယ်နှလုံးရှိနေလို့ဒါတေချာမသိရဟာရှိတာအခြေခံနေစာပြီးချင်းပြင်ရှင်းပြပေးမယ်နော်အဲ့တော့လိုက်ကြည့်ကြပါဒီမှာဆိုရင်26 alphabets ကိုရှင်းတော့လိုက်တစ်ချက်လောက်ဆိုကြည့်မယ်နော် alphabets so alphabets ဒါတူအကြောင်းဒီနေ့စကားလုံးမှာ English စကားလုံးရှိပြီတဲ့2626လုံးရှိပါတယ်26 alphabets ဒီရှယ်အခု26 alphabets alphabets 26လုံးကိုကြည့်ကြအောင်စာငယ်လေးတွေကဒီရှယ်သိခဲ့နော်ဒါပေမဲ့အတန်နေမှားနေရဆိုတာကိုရှယ်အခုပြောပြပေးပါမယ်နော်ဆိုတော့အရင်ဆုံး A ကျွန်တော်ခဲ့တာ A ဒါပဲဒီရှယ်တကယ် A ဆိုပြီးထားမှာ A ဆိုပြီးထားမှာနော် A နောက်တစ်ခု B ဆိုလို့ရှိရင် B လို့ထည့်တယ်အဲ့လိုမျိုးပေါ့ထားပေါ့ဒါပေမဲ့ B ဆိုတော့အဲ့လိုထားမှာနော် B okay နောက်တစ်ခု C ကိုဒီစားထွက်တဲ့ခါကျရင် C အဲ့လိုထားမှာနော်ဆိုတော့နောက်တစ်ခုကကျတော့အဲ့တမ်းပဲ D A B C D ပေါ့နော်သူ့ရဲ့အတန် B C D E ရသူ့ရဲ့အတန်တူတယ် E ဆိုတဲ့အတန်လေး E ဆိုတဲ့အတန်လေးကပါတယ် B C အဲ့လိုမျိုးပေါ့ so okay E D ကိုချထွက်ကြအောင် D so E တန်ပေါ့ D အဲ့လိုပြောရအောင်နောက်တစ်ခု E ကိုထွက်ကြအောင် E so E ပေါ့နောက် B C D E အဲ့လိုပြောရအောင်အဲ့မှာဆိုရင် E တော့ကျတော့French မှာဆိုလို့ရှိရင် E ဆိုတဲ့အတန်လေးထွက်တယ်ပေါ့ E ဒီစက်ကလေးပြေးသွား E smile ကိုက E အဲ့လိုပေါ့ဒီစက်လေးပြေးသွားပါတော့ဒါ E ထိရောက်သွားပြီချက်ထောက်ကြည့်အောင်ဒီဟာကကျတော့ဟို off ကိုဒီပါစက်ကိုပေါ့နော်ဒီပါစက်နဲ့ဒီအပေါ်နှာခမ်းနဲ့ကိုသွားရှေ့ရသွားလေးနဲ့ထိလိုက်တာ off အဲ့ဒါမယ်ဒါ for အဲ့လိုမျိုးအတန်ကြီးထွက်လိုက်ရမယ် for အတန်ကြီးထွက်အောင်ပြောလို့ရှိရင်ဒီချက်ရနော် okay နောက်တစ်ခုသွားရအောင် G ဒါခုန E တန်နဲ့တူရနော် G နောက်တစ်ခုကဒါ H ချတယ်ပါရနော်ချနေဆုံးတာ H နောက်တစ်ခု I အဲ့ဒီနေထားနော် I so I မဟုတ် I အဲ့ဒါမှနော်နောက်တစ်ခုက J က A နဲ့အတန်ထွက်အတူတူပဲ so A J အဲ့လိုပါ A J အဲ့လိုပါနော် J နောက်တစ်ခုက K အဲ့ဒါနဲ့အတိုင်းပဲဒီက A လိုမျိုးပဲ A J K တဲ့အတန်ကြီးကတူတယ် K အဲ့လိုပါနော် K ဆိုပြီးတော့ K နောက်တစ်ခုက L လာတန်လေးပဲဒီပါစက်လေးကိုဟိုတွားပြီးတော့ထိလိုက်ရအောင်နော်အသွင်းလေးထိလိုက်ရ L okay နော်နောက်တစ်ခုက အဆက်ပိတ်တယ် ပြတဲ့ခါကြာလို့ရှိရင် cherry နှာတန်လေးပိုင်းတဲ့နှာခေါင်းကနေပြီးတော့လေဆိုပြီးတော့နော်နောက်တစ်ခုက N အဲ့မှာလည်းနှာခေါင်းတန်ပိုင်း N နှာခေါင်းက vibrate ဖြစ်သွားတာလေးရှိတယ် N ဆိုပြီးတော့ okay နောက်တစ်ခုက O ဆိုပြီးတော့ချက် O ဒါတော့အဲ့လိုမျိုးထားပါနောက်တစ်ခုက P ဆိုတော့ P က E ဆိုရ I ဆိုရsorry E တို့ C D E တို့ပြင် G တို့အဲ့ဟာနဲ့တူတူပဲ P Q Rပြီးတော့ S ဘာလို့ထမလို့ X
T T T E then right T U U ဆိုတော့ဒီဦးတန်ထွက်တယ် U U V V V W W W ဆိုတာ W ဆိုတော့ဒီမျိုးက U နှစ်ခေါက်ရေးထားတဲ့ပုံစံလေးမျိုးပေါ့နော်အဲ့လိုမျိုးပုံစံကို W ဆိုတော့ဒီလိုပုံစံလေးပြောတာ W W W အဲ့ဒီ W ဆိုလာတန်ပါတဲ့ခါလေးရှိရယ်ဘာပဲထွက်သွားတဲ့ဒီလာတန်ဖြောက်တဲ့ပုံစံလေးရှိရယ် W W ဆိုတော့အဲ့ဒီထွက်တဲ့ပုံစံလေးရှိရယ်နောက်တစ်ခုကကျတော့ဒါက user dictionary ခုနထွက်ခဲ့တဲ့ ask ကိုမှသူကဒီမှာဆိုလို့ရှိရင်ခတန်လေးနဲ့ပါ ask အဲ့ဒါ ox အမသိမသားလေးเนาะအရင်ထွက်တာမဟုတ် ox ဒီလေချောင်းတွေထွက်တာ ox အဲ့လိုမျိုးเนาะ y เนาะ y နောက်တစ်ခုက set အဲ့လိုလည်းထွက်တယ်ဒီ y ကို c လို့လည်းထွက်တယ် c z ဒီမျိုးထွက်တယ်เนาะအဲ့ charity အတန်ထွက်လေးမှန်ဖို့ရှယ်ဆိုပြမယ်เนาะ A B C D E F G H I J K L M N O P Q R X T U V W X Y Z Okay one more တစ်ခေါက်ထပ်ပြကြမယ်နော် A B C D E F G H I J K L M N O P Q R X T U V W X Y Z Okay now answer your 26 reverse ကိုကျတော့အတန်ထွက်မှန်မှန်နဲ့ခုပြောတတ်သွားပြီเนาะ